Namo Bhagavato Arahato Samma Sambuddhassa. ရာဘုံတော်စိတ်တကုစုရတော်မူခြင်းသူတော်စိတ်တရိယာဘုံတော်ရာဘုံတော်ကိုစုရတော်မူခြင်းသူတော်ဓမ္မတရိယာဘုံတော်ဇံဓမ္မပတ္တကိုစုရတော်မူခြင်းသူတော်ဣတိတရိယာဘုံတော်ယံတံဃာဘုံတော်ကိုစုရတော်မူခြင်းသူတော်ဂဏတရိယာဘုံတော်တတောင်းသောဇာတိကိစေကြဝလာတိုက်ဘုံတော်ကို ဆိုရတော်မူခြင်းသူတော်လောကိတရိယာဘုံတော်ဣလဓမ္မာရိပညာသံပညာတဘာဝဥစ္စာတော်လောကီယဓမ္မလောကုတ္တရာတတ္တမတုန်နေပြည့်စုံတော်မူခြင်းသောဓမ္မအဘုံတော်ကာမရူပအရူပတုသောလောကသုံးတာဘုံတော်ရ၌အတုမရှိတုမရှိသောချွေယံသင်္ဘင်ကျော်စောခြင်းနေပြည့်စုံတော်မူခြင်းသောရတာဘုံတော်ဥပ္ပဒါယတော်မြတ်ကြီးဤ 甘马如巴阿如巴都多罗伽东达本多亚那依，都没西都没西，高明点点代表了我们印度多地的本多。古罗明西就是话，多罗伊就是话罗个，阿罗罗西人讲到罗木人必须必须罗木生人伊多伽马本多。古罗明西就是话，多罗伊就是话多那依，没多么说阿罗表示罗木印度多表达本多。伊对上面的伊对亚的玛雅达地里伽马表达说多。 ဘုံတော်၆ဆုံးတဲ့ဘုံတော်နဲ့ပြည့်စုံတော်မူထသောအရဟံတော်စိတ်ကိုရရနိုင်အချင်းကတိမကောမှုတုစရိတုသာစွာတရားတော်ကိုလိုက်စားပြုကျင့်တော်မူလေးမရှိထသောဓမ္မသမုဒ္ဒတာသင်္ခါရဝိက္ခရလက္ခဏာနိဗ္ဗာန်ပြင်ရောက်သောညတိစာငါးပြားတရားစုကိုယခုမကြွလည်လက်တဲ့ငယ်ကိုစေတိမနာမူထသောတတ္တဓာရိတတာသူအရဟံစဘဂဝါအဆုံးဘွယ်ရှုံးမြတ် ဘုရှင်ကြီးမှာဂုံကိုပါနဲ့ပြည့်စုံတော်မူသောကျေးဇူးတော်ကောင်းမှရှင်မပြပြကြီးအားအန္တိတလောမှာစသည်စုဝေးပြည်သွေးပြည်နဲ့မိမြဲလောက်ယုံပေါ်ကောင်းသည့်အပေါ်မှာစွာခန္ဓာယရဏတသံမြဝေကောသမောကျွန်ုပ်သည်နမောဗျာလဘကုလစာရမိစရိနဲ့မတိမောအကင်စင်ပါလျက်လောကဟောကြောက်ကုန်တလျောက်ကိုအောင်းမယိသာတရမြန်တို့မဉ္ဇဉ်ချူ၏လုံမှု၏ရှိခိုးပူဇော်ဖုညမမလျော် ရောပါရေရှင်မြတ်ကြီးဖရာဒီနေ့1363ရက်ပင်ညာအကြနေ့ပင်ညာကြပင်ညာတရားပွဲပေါ့လေပင်ညာတရားတော့ အဲ့တော့ပညာလွန်ကာလမှာဘုရားဘာသာလူမျိုးတွေအားလုံးအမတမ်းမအကျိုးကြီးမာတဲ့ဟမ်အကျိုးကြီးမာတဲ့သီလတရားတွေဆောက်တည်ကြတယ်သီလတရားတွေဆောက်တည်ကြတယ်တမာရီတရားတွေဝါမျာအားထုတ်ကြတယ်ပညာတရားတွေဝါမျာအားထုတ်ကြတယ်အဲ့ဒါသီလ ထောက်တရားတာအကျိုးကြီးတဲ့အကြောင်းဆောစောကစာအုပ်ကလေးတွေရကြမှာပေါ့ဗျာနော်အကျိုးတွေကတော့အဲ့ဒီတိုင်းပဲထားကြပါဆိုရဲ့ရှောက်ပြောနေကြအောင်နော်အဲ့တော့ဒီနေ့ပြန်အကြနေမှာရှင်တော်မြတ်ဖျားကြီးချီးမွမ်းတော်မူတဲ့တရားဟောမယ်လို့နော် ရှင်တော်မြတ်ဘုရားကြီးပါတရားကြီးချီးမွမ်းတော်မူတယ်လေဟဲ့အဲ့ဒါရှင်တော်ဘုရားကြီးဘလို့ဟောထားရဆိုလို့ရှိရင်ဓမ္မဝိကွေတိတိသမိအာတိကလျာဏံမစ္စေကလျာဏံပရိယောဒနာကလျာဏံတထံတပိစနံကေဝလပရိပုံဏံပရိသုဒ္ဓပြမစရိယံပကတိတာမိရှိတိတံစသကဏီတံသူနာထသာဓုကမနာတိကရောဒဘာတိတာမိတိရှင်တော်ဘုရားကြီး တရားဒေသနာမဟုတ်ခင်ဆက်စစ်ကဒုဒ္ဒံကြီးကိုမဟုတ်ခင်ရှိဦးအစတရားဒေသနာတော်ရဲ့မတ္တမအကျိုးကြီးတဲ့အကြောင်းကိုရှင်တော်ဘုရားကြီးစတင်ပြီးတော့မှတရားရဲ့အကြောင်းတွေအရင်ဆုံးခေါ်လိုက်တာပေါ့ဗျာနော်ဟုတ်ပါဘုရားဒီကိုကြီးတရားတို့ဩသင်တို့အာဒီကရဏအစ၌ဒီကောင်းရင်းရှိတော်အစ၌လည်းကောင်းတယ်တဲ့နော်ဟုတ်ပါဘုရား
ကလျာဏအလယ်၌ကြီးကောင်းခြင်းရှိတော်ပရိယောသနာကလျာဏအဆုံး၌ကြီးကောင်းခြင်းရှိတော်ဓမ္မတရားကိုတည်တည်တာမီဟောကြားတော်မူဝေယျာရှင်သာယံတို့တည်တည်တို့ကိုအစ၌လည်းကောင်းတဲ့တရားအလယ်၌လည်းကောင်းတဲ့တရားအဆုံး၌လည်းကောင်းတဲ့တရားအဲ့ဒီတရားကိုငါဟောမယ်တဲ့နော်အဲ့ဒီအစလည်းအဆုံးကောင်းတဲ့တရားကဘယ်လိုကြီးကောင်းလဲဆိုလို့ရှိရင်တတ်ထံ ဒါနဲ့ပြည့်စုံတော့တာပြည့်စုံတဲ့ရာနဲ့ပြည့်စုံတော့ကေလပရိပုံနာလုံဆောင်ပြည့်စုံတော့ပရိဒုဒ္ဒံစင်ကျေထဝဉ္ကျင်စင်ကျေစွာတော့ဓမ္မစရိယံသာသနာမက္ကဓမ္မစရိယတရားကိုဘာတိတာမိဟောကြားတော်မူဝေယံထင်ပကတိတာမိထင်ရှားစွာပြတော်မူဝေယံနဲ့နော်ဆရာဘဂုံတော်ယတိတော်သက္ကဏိအကျင့်သက္ကတို့သည်တန်တိရှိကုန်၏။ဒါနိထိုသက္ကတို့ကို ပါတိတာမိဟောကြားတော်မူတန်ဒုတိယတာမိဟောကြားတော်မူပါတန်ထူတရားဒေသနာတို့ကိုသူနာထနာကြကြအကုန်လုံးဘာရုကံကောင်းစွာမနာတိကရောတနှလုံးသွင်းကြအကုန်လုံးဣတိဤသို့ပါတိတာမိဟောကြားတော်မူဤတဲ့နော်အဲ့ဒါအနက်နဲ့လည်းပြည့်စုံတယ်တဲ့ဗရာနဲ့လည်းပြည့်စုံတယ်အလုံးစုံပြည့်စုံတယ်ထေဝဉ္ကျင်လည်းစင်ကြတယ်ဟမ်ဒါကနမက္ကဗြဟ္မစရိယဆိုတဲ့တရားတော်မြတ်ကြီးကို ဘာဖျားအတင်းတို့ကိုဟောမယ်လို့အဲ့ဒါလို့ရှင်ဘယ်ရှိဥစွာပြင်ရင်ပြေးလိုက်တယ်နော်ပြင်ရင်ပြေးပြီးတော့မှအဲ့ဒီအစနဲ့လည်းကောင်းအလယ်နဲ့လည်းကောင်းအဆုံးနဲ့လည်းကောင်းတဲ့တရားတွေအနည်းနဲ့လည်းပြည့်စုံတဲ့သရဏနဲ့လည်းပြည့်စုံတဲ့ထေဝဉ္ကျင်လည်းပြည့်စုံတဲ့စင်ကြယ်တဲ့အကုန်လုံးအလုံးစုံလည်းပြည့်စုံတဲ့ဆိုတဲ့သာသနာဗြဟ္မစရိယမက္ကဗြဟ္မစရိယဆိုတဲ့တရားဘယ်တရားတွေ
bani de no sa bhai rani ayaranani vrida bani sa vinyana kaya vrida ba sa pada kaya vrida ba sa vinyana kaya vrida ba sa tana kaya vrida ba de no ara khau sin ho lai da he ya sa chau ba gung no isati gani atwe na pyu gung no ayaranani ayarana do ko vrida bani ti ya gung i အဲ့ဒါလည်းဖြစ်တယ်အာယတနာကိုသိရတယ်သိရမယ်တဲ့သိအောင်အားထုတ်ကြမယ်တဲ့နော်မှန်ပါဗျာအဲ့ဒါစပါးရတဲ့အာယတနာနိဝရိတာပါနိဆိုတာအပနဲ့ဖြစ်တဲ့အာယတနာ၆ပါးပဲနော်မှန်ပါဗျာအပနဲ့ဖြစ်တဲ့အာယတနာ၆ပါးကိုလည်းအဲ့ဒါသိအောင်အားထုတ်ရမယ်တဲ့သိရမယ်တဲ့နော်မှန်ပါဗျာအဲ့ဒါစဝိညာဏကာယဝရိတာပါ၆ပါးတော့ဝိညာဉ်တရားတွေလည်းသိအောင်အားထုတ်ရမယ်တဲ့နော်မှန်ပါဗျာသိရမယ်သ
phata gaya urida ba chau ba do phata niya di gale di yang atho wa me de no era sa wirana gaya urida ba chau ba do wirana do gale be di yang atho wa me sa dana gaya urida ba chau ba do dana do gale di yang atho ya me da gao sin shin naw ni bya yi ho lai da no a di tiya de tiya ri ya sa izanigani ayaranani urida ba ni sa bai tiya ri le so lo shin ye sa izanigani ayaranani urida ba ni di di kho ba ni da ho dan kin si dan prisa ho dan sekha ayaranan to da ayaranan ga na ayaranan siwa ayaranan ga ayaranan mana ayaranan sa izanigani ayaranani urida ba ni iti yan na ho dan ida mi dan prisa ho dan idan pathaman sekkan su lo ara izadika ayaranan ayaranan 6 ba ayin sa ho de no sekha ayaranan เมษีอจีบ่เนาะเมษีอจีนาอจีนาคองอจีเสียอจีโกอจีเสียอจีสุดแล้วไอ้อิสัตติกะอึนอายตนะอจีชาวบ้าเว้ยอะไรแล้วติอย่างอัธวะเมเด้เนาะอะบ้าอายตนะชาวบ้าสระก็อยู่บ้างตาดาวกันเนาะยะต้องพุทธบายงธรรมโยเนาะไอ้อะบ้าอายตนะชาวบ้าแล้วติอย่างอัธวะเมเด้เนาะวุญญ์ชาวบ้าสึกวุญญ์ตัวดาวุญญ์กันดาวุญญ์สึกวุญญ์กาวุญญ์มโนวุญญ์สุดแล้ว အဲ့ဒီဝိညာဉ်၆ပါးကိုလည်းသိအောင်အားထုတ်ရမယ်တဲ့နော်အဲ့ဒါဒီဖတ်တာ၆ပါးဆိုရင်ဆက်ကုသံပတ္တသောတာသံပတ္တခန္ဓာသံပတ္တကာယသံပတ္တလားတဲ့ငရောသံပတ္တမျက်စိအတွေ့နားအတွေ့နာကောင်းတွေလျာတွေ့ကိုယ်တွေ့စိတ်တွေ့ပေါ့ဗျာနော်အဲ့ဒီဖတ်တာ၆ပါးကိုလည်းပဲသိအောင်အားထုတ်ရမယ်ဒါဒီမသိခင်ကဘာလုပ်ရမလဲနာကြရမှာပေါ့ဗျာနော်အဲ့ဒါဒီသင်ထားရမယ်နော် ပင်ထားမယ်မျက်စိအကြည့်ယုံနာအကြည့်ယုံနာကောင်းအကြည့်ဓမ္မလူကြတော့နော်အဲ့ဒါဒီသိအောင်ငါကသင်ထားမယ်နော်သိထားပါဗျာအတုတ္တမရလို့ခေါ်တာပေါ့သင်ထားပြီးမှအဲ့ဒါဒီကြံစီရမယ်နော်အဲ့ဒါဒီစကုမှာဖြစ်နေတဲ့မျက်စိမှာဖြစ်နေတဲ့မျက်စိအကြည့်ယုံဆိုတာဘယ်လိုသဘောတရားလဲနားမှာဖြစ်နေတဲ့
ยาธรรมยันสีรูปขึ้นมาเนาะเอ้อตุตตามิยสิงตามิยไอ้ตุตตามิยญานสิงตามิยญาญาลาบีဆိုလို့ရှင်အာရိကလျာဏသနိုင်လီကောင်းခြင်းရှိတော့เนาะအဲ့ဒါစိတ်နာမိယညာမြင်ကြံစည်တော့ဒီစက္ခာယရဏသောတာယရဏအစရည်တဲ့အာယရဏ၆ပါးအာယရဏတရားတွေဟာအဲ့ဒါပုဂ္ဂိုလ်ကတ္တဝံမဟုတ်ပါဘူးလားလို့ဟမ် ไอ้ล่ะมันมีแต่ตะโบชื่อเนี่ยเตียรี่ว่าล่ะลูกไอ้ดิโลเอ่อจันทร์สีลูกสิทธิ์แท้มาจันทร์สีลูกยะล่ะฮะจันทร์สีลูกยะได้ดิปกติอ่ะปกติตัตวะเนี่ยดิตัตดิเตียรี่อ่ะปกติตัตวะแล้วไม่รู้เอ้อดิโลสิทธิ์แท้มาจันทร์สีลูกยะล่ะเองไอ้ดิเด่นก็อะลีไอ้ดิกิเลสตานี้ไม่ตัวบุล่ะไม่ตัวครับดิละกิเลสตานี้ไม่ตัวเนาะ อะไรหมดอสไหนล่ะไม่กล้าล่ะครับอะไรไหนจะเราอะไรขันธ์อายตนะเตียรี่ก็อะไรอ๋อดีเตียก็อะไรยุคเตียเวทีเตียก็เวทนาเตียเวทีเตียก็ปัญญาเตียก็อะไรที่เป็นเอ้อดิโลดีได้ยุคเตียดีได้นั่นเตียหลุเอ้อดิโลตีลาพี่ได้นอกมาตรุเยผิดฐานี่ผิดฐานี่ไม่มีอะไรอนิจจอัจฉิเสียได้ทุกข์อัจฉิอสูไม่ได้หลุไม่ได้ นั่นได้จัดดีก็ซึ้งซาวิบังพี่တော့มาญาณเนี่ยมาเมียนพี่တော့มาตะเกเรงญาณเมียนเมียนล่ะတော့ตีรณปริญญาลูกขอดาบ่เนาะตีรณปริญญาย่ะล่ะတော့จาชีกิริตาฤติเถิงก็กาได้ล่ะมะกะอูจาชีญิ้งล่ะเนาะอะห่าวิคัมมนะปะหังอเลไนก็ไม่ก้องล่ะก้องมาครับอเลไนเลก้องเนี่ยนอกอัธุบาอะริมะเมียเนี่ยเตียฤติเสียเนี่ยเตียฤติซูเมียเนี่ยเตียฤติดาฤติก็ซินญามาปัวเมียว่าอัธุบาเมียล่ะတော့อะห่า ถ้าทีมกูถึงบุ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 
ဒါဘာကြီးတာယရဏလို့ခေါ်တယ်နော်။ဘာကြီးတာယရဏလို့ခေါ်တယ်။အဲအဲအဲယရဏဘာကြီးတာယရဏချောပါ။အဲ့ဒါသူ့အာယတနနဲ့အဲသူ့အကြီးနဲ့သူ့အာယုန်နဲ့တိုက်ဆိုင်တဲ့အခါကျတော့ဒါဆိုင်ရာဆိုင်ရာဝိညာဉ်တွေပေါ်တာပေါ့ဗျာနော်။
ဒီကြောင့်ပါစေမျက်စိကြီးနဲ့ယူပါယူနဲ့တိုက်ဆိုင်တော့ရှင်သာဘုရားကြီးကတော့ဒါလိုအဲနောက်ပိုင်းကြတော့ဟောပါတယ်နော်နောက်ပိုင်းကြတော့ဒီဝေဒနာဖြစ်ပုံနေဝิญဉ်ဖြစ်ပုံနေကြတော့အဲ့ဒါဆက်ခုံးစားပဋိစ္စရူပ္ပဇာဥပ္ပဇိဆက်ခုဝิญဉ်နာနဲ့ဟောတယ်နော်ဆက်ခုံးစားမျက်စိကြီးရုပ်၎င်းရူပ္ပဇာအစင်းမိမိယူပါယူနဲ့ဝေလောဥပ္ပဇိဆက်ဆိုရွေးဆက်ခုံးညာဆက်ခုံးညာဒီ
no? Naji ne, tamu muda dengan anda sini kajian orang jahre sih dia mau bula. Ada mimi makan aku mau boni dah, no? Makan kau ini mau boni dah. Ada naji ne, tamu muda dengan anda sini kajian orang sih dia mau bula. Naji deh, liaji ne, ya tamu muda dengan anda sini kajian orang liat sih dia mau bula. Boleh, kuji ne, ada kita bawa yang tua dah bawa anda sini kajian orang kuji sih dia mau bula. Besi dia boleh. Menoji ne, damaiu ne. Kau suruh bunuh orang ni, dia senang aja lah. Ratu itu lah lagi yang dia, mana yang sedih mau bau lah. Orang, orang yang mulu, orang di Surabaya dia sebunyian tu, dah bunyian kanau, bunyian sing, bunyian kau, bunyian mana, bunyian bau biasa. Orang, orang ni lah tu, orang di sebunyian saya min, min sebunyian bau biasa. Orang min di sini, jadi sini, nanti sini, sahdi sini. ผู้ที่ใส่ยันที่ใส่ผู้ที่ใส่ผู้ใหญ่ชาวบ้านนันเดียอะไรไอ้เมื่อสิจีเอ Era pada mau boleh sih, di ayun aku ni di kami suri lu, jadi mau boleh naik no. Era pada dia jauh, era ayun ya bawa aku suri boleh no. Era aku suri boleh, ada yang ayah pada dia lepas, era boleh le, ayah pada coba no. Pada coba tu ayun tu, di China tu sendiri, kami pada coba boleh, ayah pada coba, era. Adi pada boleh na, wira na, coba boleh na, boleh no. Sebutan bandar sah wira na, mesi itu yang bida wira na, na itu yang bida wira na, na kong itu yang bida wira na, leya itu yang bida wira na, kudo itu yang bida wira na, si itu yang bida wira na coba boleh no. Wira na coba boleh na, kajala wira na udah jauhnya, ada tengah ama boleh lah. Ayuhnya bama, ibuanya bama, daya ni kata memudah na, tadayuhnya bama daya ni kata memudah na. Dan tu ayun ayah bapa ayah bapa ni kan ada nari bola, ada nari coba bola, ada no, ada juba, ada nada, ada naga, ada nara, ada napa, ada benda, ada mana, ada nalu, ada nari coba bola, ada no, ada dia, dia tidak ada dia remola, tidak ada dia re, bermati dia bukan nak bermati dia, no, bukan nak bermati dia, dah jom lu, ada jurus serobya dia, ada di kemaru Luri ini sejauh apa ya, no? Luri ini sejauh, ada tiada tiada kali di dia, eh? Aje ni apa ni? Mianna yo, naik pun pula. Mianna kama naik di bola, ada no? Ada mianna kama naik di bola, jadi kalau naik di bola, ada kena guma boni, ada no? Ada lila tu mianna yo, jaya mana yo, naya mana yo. Saya mana yo, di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 a mana yo. Dah, dia mana yo? Pada kajian ramu, nubu bingga mata maya. Serobai dia, adelu, wujudnya kanan usir dua tahap itu pun, no? Adelu pujarah. Rasa ni mesti bangun, nubu bingga mata maya. Damilai dah solusi ya. Rana dia wujud nak kena insung korang di di mana dia ada wujud nanti ya, dengan ada wujud lalu dia wujud naga insa korang boleh no, dan menopu pada masa jaga wujud nak kena uzi ugai no, dan wujud nak kena ni bilang uzi ugai wujud nak kena bawa wujud naru di naru si naru apa boleh na no, kalau menurut serok ayat dia ini naik korang dia mah, wujud nak kena uzi ugai biu biu mah si dua tak korang no, rada ni miaman naya. Semi mewi bayong, mewuga, mendaga, seguh nyesi, seguh nyena,
ဒီတော့ဘာပဲစီဒီမသိမြတယ်မြစ်ကြီးကိုငါငါလို့ဆိုခြင်းရမသိမြဘူးတဲ့နော်ကတမဘဲကြောင့်မသိမြတဲ့နေမှုကဆက်ကူစားမျက်စီကြီးယုံကြည်ဥပါတော်ပြီခဏခဏအသည့်သည့်ဖြစ်ပေါ်ခြင်းဒီလိပညာဒီထင်ရှားဤမျက်စီကြီးကခဏခဏအသည့်သည့်ဖြစ်ပေါ်တယ်တဲ့နော်အသည့်သည့်ဖြစ်ပေါ်နေတယ်
ဒါတခါပြည့်တန်းနဲ့တခါပြည့်တန်းနဲ့မတူဘူးเนาะအဲ့ဒါအဲ့ဒီမျက်စိယုတ်ကမပြည့်မပြုတ်မပြင်းမဲနဲ့ထားလိုက်မယ်ဆိုလို့ရှိရင်အဲဆိုရပါဆိုရဲ့အဲ့ဒါမျက်စိယုတ်မှာမျက်စိကြီးယုတ်ကလည်းပဲအာဟာရတွေအဲ့ဒါဒါလေးပါမီးတွေမီးဖြစ်နေရတာပဲเนาะဒါလေးပါကလည်းပဲအာဟာရမီးမဖြစ်ရဘူးလားအာဟာရမီးဖြစ်ရတယ်ဒါကြောင့်မို့ခင်ဗျားတို့ယုတ်တို့ဟာအဲ့ဒါတနေ့ကိုအာဟာရတွေ
ไอ้เรื่องมันเลยมันรู้ชื่อว่ามันเลยเมื่อสิ่งเดียวแต่นิสัยมีสิ่งที่ต้องการเมื่อต้องงานมุกมุนิบัติหนึ่งสิว่านิสัยดูการนั้นดูการที่สามเดี๋ยวมันชื่อว่าอะไรไอ้เรื่องชื่อว่ามันเนาะแต่อะไรเลยเลยส่วนเมื่อสิ่งเดียวนิสัยมีสิ่งที่ต้องการเมื่อต้องงานมุกมุนิบัติหนึ่งสิว่านิสัยดูการนั้นดูการที่สามเดี๋ยวมันชื่อว่าอะไรไอ้เรื่องชื่อว่ามันเนาะแต่อะไรเลยเลยส่วนเมื่อสิ่งเดียว
ဒါနေစီဝနေစာမြည်တီတန်းခိုင်းမင်းတော့ငါမုံကမတတ်တော်မုံတတ်မုံနေတတ်နေစီဝနေစာဒုက္ခအနတ္တဒုက္ခသစ္စာပရိဒေလုံးကြပါဗျာနော်အဲ့ဒါအဲ့ဒါမျက်စိယုတ်ကိုစစ်တမ်းထုတ်ပြီးတဲ့နောက်မှာရှင်နာမဖြစ်ရမျက်စိကြီးမှာထင်တဲ့အဲ့ဒါအရှင်မျက်စိကြီးပါယုံနေတခါစစ်တမ်းထုတ်ပြပြန်တယ်နော်အဲ့ဒါရူပအနတ္တရောဝရတံနောက်ပါမစ္စတိရူပနာဥပါဒောဘီဝရောဘီမြာယတိ ဒီမှာထင်တဲ့အစင်းက၆မျိုးပဲထားကြပါဆိုရင်နော်လက်နေစီပြီးပါအစင်းပြားတဲ့ကုခန္ဓာမှာရှိတော့ကုခန္ဓာမှာအစင်းရှိတော့ကုကိုကြည့်လိုက်လည်းပဲအစင်းနေမြင်နေရတာနော်ဝိဒါမှာဖွင့်ကြည့်လိုက်လို့ရှိရင်လည်းအဲ့ဒါအစင်းနေမြင်နေရတာနော်အဲ့ဒါအစင်းကနဲ့တဲ့အစင်းဒီတဲ့အစင်စိတ်တဲ့အစင်ဝါးတဲ့အစင်ပြားတဲ့အစင်ပေါ့ဗျာနော်အဲ့ဒီအစင်တွေကဘယ်သူ့ကိုအမိပြုနေရလဲဆိုလို့ရှိရင
ဒီဇောဝါရောဆိုတဲ့တကြီးလေးပါရုပ်တရားကလည်းပဲဒါထထပါမှာဟောနေကြတာပါပဲเนาะအဲ့ဒါမခက်မမနှူးညံ့မှုဆိုတာလည်းပဲအဲ့ဒါသဘောတဘာဝအတာမာဆိုတဲ့သဘောတဘာဝပါရှိတယ်ပုံဟန်တဏ္ဏဝိအနုဝိမြာမရှိဘူးเนาะဒါမလို့အဲ့ဒါအဲ့ဒီခက်မမနှူးညံ့မှုကိုမိတွေ့ပြီးတော့ဖြစ်တဲ့နင်းနေဒီဝါစိမ့်ပြဆိုတဲ့အစင်းကဘုံဟန်တဏ္ဏမရတယ်เนาะ ဒါမလို့အဲ့ဒီနန္ဒီဒီဝါစိမ့်ပြဆိုတဲ့အစင်းတတ်တွေကလည်းပဲပုံဟန်တဏ္ဏမရတယ်အဲ့ဒါတရားတွေလို့သဘောတဘာဝတာအဲ့ဒါအစင်းသဘောဆိုတဲ့သဘောလေးတာရှိတယ်အဲ့ဒါလို့သိရမှာပြတော့ပုံဟန်တဏ္ဏအနေအချင်းအဲ့ဒါအနုမိမြမရှိဘူးလို့ဒီလိုနားလည်ထားမှာနော်အဲ့ဒီအစင်းတတ်တွေကလည်းပဲအဲပုဂ္ဂိုလ်တတ္တဝမဟုတ်ဘူးတဲ့နော်ဒုပါအစင်းမိမိယူပါရင်တို့ဒီရူပါတတ္တဝတို့ဤတဏ္ဏ
ဒီလိုမြင်နေရတာအဲ့ဒါအဲ့ဒီအစင်းကိုဒါသူတို့ငါလို့ဒီလိုဆိုရအောင်ဗျာနော်ဒီလိုဆိုရနေတယ်လည်းမလို့ဒါရူပါအစင်းမြတ်တတ်ဘာလို့တမ်းပြီးတော့အစင်းမြင်ပြီးပါလို့ဒီအတ္တကတ္တဝါတို့ရဲ့အထီးကမှာကနှစ်တာတာအတ္တပဲဒီဣတိတို့ရောက်ခြင်းတို့ဝရိယဆုံညာတတ္တသူတို့ဣတ္တကြီးစကားဒီနောက်ဘာပဲစီဒီမသိမြတဲ့အမြင်ခံနေတဲ့အစင်းတွေပေါ့နော် အဲ့ဒီငန်းဒီဒီဝါစိတ်ပြဆိုတဲ့အစင်းမျိုးကြီးပါရင်တော့မျက်စိနဲ့ဖွင့်ကြည့်လိုက်တော့မြင်ရတဲ့အမြင်ခံနေတဲ့အစင်းတွေပေါ့နော်အဲ့ဒီအစင်းတွေကိုငါလို့ဆွဲတယ်တဲ့နော်အဲ့ဒါတတ္တဝါတွေရဲ့အထီးကမှာကနှစ်တာတာအတ္တအတ္တကောင်းလေးလို့အဲ့လိုဆွဲတယ်အဲ့လိုဆွဲခြင်းကမသိမြတ်ဘူးတဲ့ဟဲ့အဲ့ဒါကတ္တမဘယ်ကြောင့်မသိမြတ်တတိမူကာရူပနံအစင်းမျိုးကြီးပါရင်လို့ဥပါဒောပိခ
ดันนี่ก้าวเนี่ยขามาตะมิวนี่มาก้าวเนี่ยขามาตะมิวอเส้นนี่ไม่เปียวมุล่ะเอ้าอปูเนี่ยตู้เนี่ยขามาตะมิวอี้เนี่ยตู้เนี่ยขามาตะมิวเอ้าสาตอกเนี่ยขามาตะมิวอเส้นนี่อะตู่ไม่เปียวมุล่ะเปียวนี่แหละมัดตะแม่นี่ยะโลไม่ได้ยะล่ะเนาะเอ้าตะเกเรอสิ้นซาปี้ไปซะโลชิ่งนี่บูเด้เมียนี่บูเด้มาตลอดปี้เม็นทานน่ะอลุโลอู้ตะมาลาไล่มาซะโลชิ่งอ้าดิโหเย็นนี่ไม่ปี้ตะมาตะมิวมาลาอู้ล่ะอะล่ะอเส้นน
ဒီကနေ့ကျွန်တော်တို့ဒီအရှင်ရှင်ရဲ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 
Ani ayu no. Namu lo rubana. Seni lo yuba yuno yu obadobi. Kena kena tu dimpin bojo di biadi dengja yu moyobi.
ခဏခဏချုံဆုံးကြောက်ချင်းတယ်လေဘုရားတိတင်စားကြီးသတ္တမတို့ကြောင့်နောက်ဘာပစ္စည်းမသိမြလေးတည်းတည်းနော်ဒါကြောင့်မလို့အစင်းကြီးလည်းခဏခဏဖြောက်ပေါက်ပြန်နေတယ်ခဏခဏဖြစ်လိုက်ခဏခဏပြည့်လိုက်ပြီးတော့ပြောင်းလဲနေတဲ့အတွက်ကြောင့်အဲ့ဒီအစင်းကြီးကလည်းအစင်းကိုအတ္တလို့ငါလို့သတ္တဝါတွေအထီးကမှာကနှစ်သာရအတ္တလို့အဲ့ဒါလို့ဆိုခြင်းကမသိမြဘူးတဲ့နော်ဒါကြောင့်မလို့ရပ်သားခေါ်ပါနာအ
ขณะขณะเปลี่ยนได้เตียก็อะดาดีตัตวะฤอธิกังมากังนิตตระอะตวิเวกะหิเตยุกะฤสิดอเด้อะดิขณะขณะเปลี่ยนขณะขณะเปลี่ยนได้เตียฤก็ตัตวะฤอะธิกังมากังอะดาอนุตระอะตาโลเอดโลยุกะเมซุโลชิงเด้อเมงายอะตาอธิกังปิโตอะตาบีอุปสิริสาขณะขณะลีติบ่อยอุปสิริสาขณะขณะลีชุบซงเตียบ่อยเด้อะงาเยอนุตระเมตอะตากองลีหาเตนี่โพมาขณะขณะผิดปิโตขณะขณะตีนี่เด้อโลเอดโลซั่วซูอ่ะยောက်เด้อเด้อเนาะ ဒါဝိဒိဇာခဏခဏလေးချုပ်ဆုံးကွယ်ပြောက်ပြီးဣတိဤသို့အတ္တသို့အစင်းကိုအတ္တဝင်ဆွဆုသောသူဟာဤသို့သောပြီးဒေါသဒီအာတံဆက်ရောက်ပြီးဟောတိဖြစ်၏တဲ့နော်အဲ့ဒါလို့ဒါခဏခဏဖြစ်ခဏခဏပြည့်နေတဲ့တရားကိုဒါတတ္တဝါရဲ့အထီကံမှာကနှစ်တာရအတ္တလို့အဲ့ဒါလို့ဆွဆုမယ်ဆိုလို့ရှိရင်အဲ့ဒါငါကောင်ကိုယ်ကောင်တတ္တဝါကောင်လေးကတနေ့ဖို့မှာခံ အဲ့ဒါငါဟာတနေ့ဖို့မှာခါခါဖြစ်ပြီးတော့ခါခါပေးနေတယ်လို့အဲ့ဒါလို့ဆက်ဆိုရရောက်တယ်တဲ့နော်ဒါဆိုသတ္တမတို့ကြောင့်ဒုပါစိမိမိယူပါရုံတို့ဒီအတ္တတ္တဝါတို့အတ္တကမကအနတ္တအတ္တပေဒီဣတိတို့ရောကျင်နေရောဒီဆွဲဆိုကြအတ္တတို့ဣတိုင်းစကတိနောက်ပါပစီမသိမြတ်သတ္တမတို့ကြောင့်ဇကုမျက်စိယုတ်ဒီအနတ္တအတ္တမောအနတ္တတာဒီဒုပါစိမိမိယူပါရုံတို့ဒီအတ္တအနတ္တအတ္တမောအနတ္တတာဒီတဲ့မျက်
ဒါကြောင့်မလို့စကုမြေစကုဉာဏ်မြေမှုမြေစိတ်ဒီအတာ
ตัตตวาริอธิกรรมงานเนี่ยตัตตะอัตตะปิติอิติโตยอกเย็นดูวริยะสุญญะอ่าตัตตะโตติอิตังอิสกะดีนอกบาปะสิไม่ติเมียอะจินปุคคะหะเนนะสิกูอัตตะหลุอะดุโลซั่วสุมะสิไม่ติเมียผู้เด่เนาะตัตตมะเปยองไม่ติเมียตะนิหุมูกาสิกูเนี่ยอนัตตะเนี่ยมุเมสิกอ่าอุปาทะปิขณะขณะสิโบจินะลิปัญญาติเทศาอีเนมุเมสิกะเลียอ่าเทศาอ๋อเปยมะสุโลชิยเนี่ยเมสิผ่นไลเอ้อเมียนไล ไปไล่เป็ดตัวไล่เนาะอะไรน้องตะการน้องตะการมันมีล่ะเนี่ยเนี่ยเราวิญญาณยังเป็ดตัวเราวิญญาณก็ยังบ่เราเอาบ้างมั้ยล่ะน้องตะการตัวอ่ะเต้เต้บ่เนี่ยล่ะเนาะอะไรเขาไม่รู้จุดว่าอะไรเช่นเลยแบบเนี่ยอะไรเพื่อนเราเพื่อนน้องก็อะไรมีนี่ได้สิทธิ์อะไรไปเลยจะขาดจ้ะเนาะเนี่ยมีสิทธิ์ยี่เด้อป่ะง่วงนี่ตัวเราบ่เนาะอะไรเช่นไล่ตัวขาดจ้ะพ้นไล่ตัวขาดจ้ะเปลี่ยนพี่เรามาเห็นได้สิทธิ์อะไรเปลี่ยนบ่ละ
ဒီကောင်းတဲ့ဝါရီယာမထင်ကြဘူးလားမထင်ပါဘူးခင်ဗျာသင်ပြမလို့အဲ့ဒီမြင်းနဲ့စိတ်ကတော့အဲ့ဒါဘယ်တော့မှနောက်တစ်ခါပြန်မပေါ်တော့ဘူးတကယ်နော်မြင်းလေးပြီးဒီစီမီကမာတဲ့နော်စီမီများမြင်းပါတဲ့စီမီများနောက်ကဘယ်တော့မှပြန်မပေါ်တလို့နော်နောက်တာပြန်ပြီးတော့မှအဲ့ဒါမြင်းကလေးနဲ့ချစ်တို့ပဲနောက်တစ်ခါပြန်ပေါ်လာတယ်မို့နောက်တာအစ်စ်စ်တို့အာယုံနဲ့တို့အကြီးမှာလည်းတို့တူပဲအဲ့ဒ
ပါဘောလာတာတဲ့နော်ကျောင်းတိုင်းဆိုင်မှာပေါ်လာတာတဲ့နော်ဒါကြောင့်ဘောလာဒါဒီစီတန်ကြီးလို့ပဲတဲ့နော်ဘာတရားဒီကရရဲ့တဲ့စီတန်ကြီးလို့ပါပဲတဲ့နော်အဲ့ဒါစီတန်ကြီးဟာအဲစီထဲမှာလည်းရှိနေတဲ့နာမဟုတ်ဘူးနော်လက်ကထဲမှာလည်းပဲရှိနေတဲ့နာမဟုတ်ဘူးအဲ့ဒါသူတို့တစ်ခုထိခိုက်လိုက်တဲ့ခါကျမှသာလျင်မျက်စိမျက်နှာပြင်နဲ့လက်ကကိုဆွဲမိပြီးတော့မှစီတန်ပေါ်လာတယ်နော် ပေါ်လာတဲ့စီတံပျောက်သွားပြီးတဲ့နောက်မှာနောက်တစ်ခါပြန်ပေါ်ပါအောင်မလားနောက်တစ်ခါပြန်ဘာလို့မပေါ်တော့ဘူးနောက်တစ်ခါပြန်ပေါ်တာနော်အဲ့ဒါကအစ်စ်ပေါ်လာတဲ့စီတံအရင်စီတံပေါ်လာမှာပေါ့အဲ့ဒါဥပမာကိုထင်ရှားအောင်ကြည့်ပါလေနော်ဥပမာထင်ရှားရလို့ရှိရင်လည်းဥပမေးရပြည့်တဲ့မြင်တဲ့စိတ်ပေါ့ဟမ်မြင်တဲ့စိတ်ကလည်းအဲ့စီတံလိုပဲခဏခဏဖြစ်လိုက်ခဏခဏပြလိုက်နောက်ကအစ်စ်စ
ทีนี้ก็ลองบ่เนาะอะตึกวิบังไปอ่ะเนาะแต่ว่าโหลยะตาโคบันนะอัญเตยาก็อุบาโบอุบาโดบิอะคันมาที่บ่จิติปิยาติติญาอีโหยอบิพะมันทุกข์ก็จิติปิยาติติญาอีตัตตมัยทุกข์ทุเตยาก็ตัตตมัยทุกข์คณะๆเพียงคณะๆเพียงนี่แหละเตยาก็อัตตาติตัตตวะโตอีอธิกรรมกันนิตตาอัตตะหุยที่เตยอยู่ก็ดีสิดอไอ้คณะๆเพียงคณะๆเพียงปิดอนี่แหละเตยาก็ ลางากองกูกองตัตตวะกองตัตตวะรู้เยอะนิคลีเวรู้เอ้ดิรู้อยู่ก็รู้สิเยเนาะเมงายอัตตะอนิตตาระปิโตอนิตตาระติอุปสิริสาขณะขณะนี้ปิโกโหติสาขณะขณะนี้ชุบชุบไปเปี่ยวอีอิติรู้อัตตะโทสกุญญ์ญ์มีมุเมสิกโกอัตตะวิสวะสุโตตัวอีอิโตโตอภิโธตะติอากตังเสยติโหติภิอีเตเนาะอะระอะริสกุญญ์ญ์มีเนสิกลิยาขณะขณะปิขณะขณะเปี่ยวนี่เลยเตียไอ้ขณะขณะปิขณะขณะเปี่ยวนี่เลยเตียโก งาอลุซ้วยซุโลชิยงาดะนิโหมาคากาปิ๊บปิ๊บมาคากาปฏิตานีนี้ปิ๊บมาคากาตีซုံးเนี่ยลุเอ้ดิโลซ้วยซุยาหยอดเดเนาะเอ้มุโลตัตตมะโตจ่องสกุญญะนะสกุญญะนี้อัตตะตัตตวะนี้อธิกรรมนะนิตตาระอัตตะเวรีอิติโตยอโยติกะนิโหริยะโสญะตัตตะโทตุตัตตะโทตุอิอิตังอิสกะรีนาวะปะปิสิมะติเมียอิติโตจ่องสกุญญะสิยอดีอนัตตะอัตตะโมเอกังสะสานัตตะตาติ ดูบาสิมีมีบาอยู่เนาะดีอนัตตาอัตตโมเอกังสะสานัตตาตาดิสกุญญะนะสกุญญะนี้นัตตาอัตตโมเอกังสะสานัตตาตาดิเนาะอะไรมาโลชินโนมีอะไรอีกข้อจาระมูลากะรอสกุญญะปิรมาสกุตัมภัตตะบ่เนาะสกุตัมภัตตะปิรสกุตัมภัตตะสาเวรณาเนาะสกุตัมภัตตะสาเวรณาปิรมาตัณหาบ่เนาะดิโลสะสะกะเมสิบ่มาผิดเดอะดาเตยาชอบบ่เนาะชอบบ่า อะไรอะไรตุ้มมาแล้วสรุปจริงไหมเขาไม่รู้จุดว่าจะเล่าสูบเป็นตีตัวเองไหมมันรู้มันสู้มันสู้เอาเหรออะไรอะไรมันรู้อะไรตะคุซีตะคุซีอะไรสิ่งนี้ไม่ยุบไปอย่างไรแบบมันมีอะไรเดียสิ่งอะไรเดียสู้ไม่อะไรเดียเนาะอะไรเรื่องนั้นสิ่งอะไรมันมีอะไรเดียสิ่งอะไรเดียสู้ไม่อะไรเดียอะไรตะคุติคุซีอ๋อ
ตะมะสินญะมองเปียเนาะเอ้อนี่ไล่ซอเอ้อสินญะนี้อยู่บายอูโหนะยอนิสสะมิจิตีราไขมิโตมาโมโกโมโหตัตตวะโมตัตมะโหนิสสะตะนิสสิวานิสสะทุกขะนัตตา ทุกข์ทิศาตัณญัสสิบ่มาทีเนี่ยอสิ้นนี่เนาะไอ้อสิ้นนี่ก็อายุปิ้วๆแล้วมาตะนี่ที่ว่าสิ้นกันอสิ้นไม่ใช่บางนี่อ่ะแล้วเว้ยอะดาตะมะเมยเนี่ยนิสสัมมีตีรังไขเมนในเนี่ยตัตตวะเนี่ยตัดกองเนี่ยหมอบูแต่มะเมยเนี่ยนิสสัมเสียนเนี่ยทุกข์สู้เมยเนี่ยอนัตตะทุกข์ทิศาตยาตาဟုတ်တယ်လို့အဲ့ဒါလို့အထန္တဘာမှာစင်ငြိမ်ရမှာပေါ့ဗျာเนาะစင်ငြိမ်မှာအဲ့လိုတတ္တဘာမှာစင်ငြိမ်ပေါ်မြင်အား
ตัวบาเมียมาตะคาเรอะรามีอ่ะที่บ่ล่ะเนาะเอ้อดิโลเวอะรามีเนี่ยที่อ่ะลีลาบัวเมียอ่ะทุกข์ดันนี่จ้าเนาะอะล่ะอะล่ะนี่วินเนสิกวนสาวไล่ไปแล้วซะอย่างอะรามีมุเมียนสิมิสสามิสีอีระไขมีดอมาบ่ฮู้บ่ฮู้ตัตวะมุเตมะฮู้ นิสสะทุกขานัตตาทุกขะทิสสาอะระตะคุสิขอจาไปแล้วชูดาเนาะไต่ป้องอยู่แล้วชูจาอยู่โหมียามานายอเซนนี้ชูบายงอมีมุกามีนากาสกุวะญินสิสกุวะญินนา ยสิจีกาสกุปตาระอโยเซมิเมจีบายงาโหนะโยญามานายุนะบาบีนายุตยาบีนิสสะมิจีตีระไขเมโตงามโหกุมโหตัตวะโมเตมโห ไตรตะนิสสีวานิสสะทุกขะนัตตาทุกขะทิสสาทุกขะทิสสาโกติราคะมกะทิสสาทุกขะทิสสาโกตายาราคะสิเยปัวจองตมุริยะทิสสา มุริยะทิสสาองค์นี้ดาก็นิโรธทิสสาทิสสา4บาเอ้ตะเราไปต่อยาวซุเนาะอะล่ะอกุลุงดวาระจบไปแล้วเนาะนอกเยจะมาเสร็จออกเนาะอะล่ะเสร็จก็เลยยาวล่ะต่อๆที่จาล่ะเค้าก็เลยยาวล่ะเนาะอีตังโคตระนังเคมังอินตระนะมุฑฺฑํมังอินตังตระนะมากะมาตะปันทุกขะปะมุสสรีโคสิเจอีตัง ทุกขะทิสสาสมุทัยทิสสานิโรธทิสสาเมฆทิสสาสุระทิสสาทิสสาลิวะกุมีเนมีญีลิเจติเคมังเบกิญญิงโตเคมังเบกะยะมังอันตรกะติงเซญญิงโตตระณันตุเมอะเปมยะตอโกวะยิบาเวดีอิตังอิมีญีลิเจติอุตตมะมะยะซงผิดโตอุตตมะอะตาซงอะนุซงมุงซงมะซงโตได้ผิดโตตระณันตุเมอะเปมยะตอโกวะยิบาเวดีอิตังตระณันโตตุเมอะเปมยะตอโกวะยิบาเวดีอิตังตระณันโตตุเมอะเปมยะตอโกวะยิบิดัมมุตอมีลิเจกอมีลิเจโตอะกะมายะยุยยะยุยโกรุเสอะเมมะปิยุย แต่การจุดนั้นจะโดนนั่นเลยว่าแต่ว่ารู้ดีแต่ว่ารู้ว่าแต่ว่าดูเกย์ที่แม้กระทั่งเราส่งน้องมาเส้นแต่ที่โดนมาบ้ามุสรีบ้ามุสันดีจุลุกเป็นเหมียวใจยาเลี้ยงเอาหนารี